ရှမ်းပြည်နယ်ရှေ့ပိုင်းမယောင်မြို့နယ်ပြန်ဆိုင်နေပြည်သူဆက်ဆံရေးဦးဌာနလူထုအစီအပြုဘူဌာန Community ဆန္ဒခါမ၌ယနေ့နနာ9နိုင်ခွဲကလိမ်ပိုင်းဆိုင်ရာအကြံဖတ်မှုတသိကကွယ်ရေးနှင့်ပတ်သက်၍အသိပညာပေးတောက်ရှိုးကိုပြုလုပ်ကျင်းပရာလူမှုဝန်ထမ်းဦးဌာနမြို့နယ်ဦးစီးဘူးဦးအောင်မျိုးထွန်းကယခုလိုဆွေးနွေးခဲ့ပါတယ်ရှင်။မင်္ဂလာပါဦးစီးစင်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ရှင်။ဦးစီးရဲ့နာမည်နဲ့ရာထူးဌာနကိုမိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ပါကျွန်တော်တို့မယားမြို့နယ်လူမှုဝန်ထမ်းရောမြို့နယ်တာဝန်ခံဦးစီးဘူးဦးအောင်မျိုးထွန်းဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ရှင်ဒီကနေ့ကျမတို့ပြန်ကြရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးလင်းပိုင်းဆိုင်ရာအကြံဖတ်မှုတာစီကကွယ်ရေးနဲ့ပတ်သက်ပြီးတော့အသိပညာပေးတော့ဆိုကိုပြုလုပ်ဆောင်ရွက်သွားမှာဖြစ်တာပေါ့နော်ဦးစီးအနေနဲ့ရမနိုင်ငံရဲ့ပฏิပခအတွင်းလင်းပိုင်းဆိုင်ရာအကြံဖတ်မှုတာစီကကွယ်ရေးနဲ့တုံ့ပြန်ဆောင်ရွက်ရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါမြန်မာနိုင်ငံအနေနဲ့လိမ်မိုင်းဆိုင်ရာအကြံဖတ်မှုနဲ့ပတ်သက်ပြီးတော့လောကလက်မှတ်ထံမူဝါဒကိုလက်ကင်ထားဆောင်ရွက်လည်းရှိပါတယ်။အလားတူနိုင်ငံတော်ကဆောင်ရွက်လည်းရှိတဲ့အမျိုးသမီးများအပေါ်အကြံဖတ်မှုမှာတာစီကာကွယ်ရေးလုပ်ငန်းစဉ်များနဲ့ပတ်သက်ပြီးတော့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်မှုပြရောက်တစ်ခုအနေနဲ့ပြည်ပကကာလအတွင်းလိမ်မိုင်းဆိုင်ရာအကြံဖတ်မှုတာစီကာကွယ်ရေးဆိုင်ရာပူးရဲကြေညာချက်ကို2018ခုနှစ်ဒီဇင်ဘာလမှာပါဝင်လက်မှတ်ရေးထိုးခဲ့ပါတယ်။2019ခုနှစ်အတွင်းမှာရခိုင်ပြည်နယ်မြောက်ပိုင်း၌လိမ်မိုင်းဆိုင်ရာအကြံဖတ်မှုများကျူးလွန်သည်ဟုသောဆွဆွဲချက်ကိုအကြောင်းပြုပြီးတော့မြန်မာနိုင်ငံကကုလသမဂ္ဂအတွင်းမူကျော်ရဲ့ပြည်ပခါနှင့်ဆက်လင်းသောလိမ်မိုင်းအကြံဖတ်မှုဆိုင်ရာနှစ်စဉ်စီရင်ခန်းစာ၏နောက်ဆက်တွဲစီရင်မှာ2018ခုနှစ်မှာစတင်ဖော်ပြခဲ့ပါတယ်။ရင်းစင်းမှာတော့ကျွန်တော်တို့ပဲဖြစ်ရေးအတွက်ပြည်ပခါနှင့်ဆက်ဆက်တဲ့လိမ်မိုင်းဆိုင်ရာအကြံဖတ်မှုတာစီကဝေးနဲ့တုံ့ပြန်ရေးဆိုင်ရာပူးရဲကြေညာချက်ကိုမြန်မာနိုင်ငံနှင့်ကုလသမဂ္ဂတို့အကြား9ရက်12လ2018ခုနှစ်မှာလက်မှတ်ရေးထိုးခဲ့ပါတယ်။အဲ့နောက်မှာတော့ပြိပကအတွင်းလိမ်မိုင်းဆိုင်ရာအကြံပေးမှုတာစီကာကွယ်ရေးနဲ့တုံ့ပြန်ဆောင်ရွက်ရေးဆိုင်ရာအမျိုးသားအဆင့်ကော်မတီကို26ရက်3လ2019ခုနှစ်မှာစတင်ပြီးတော့ကျွန်တော်ဖွဲ့စည်းခဲ့ပါတယ်မြန်မာနိုင်ငံအနေနဲ့လည်းပြိပကအတွင်းလိမ်မိုင်းဆိုင်ရာအကြံပေးမှုများကိုတာစီကာကွယ်ရန်တန်တိတ်တန်ရှိသည့်နဲ့အညီပြိပကအတွင်းလိမ်မိုင်းဆိုင်ရာအကြံပေးမှုတာစီကာကွယ်ရေးနဲ့တုံ့ပြန်ဆောင်ရွက်ရေးဆိုင်ရာအမျိုးသားအဆင့်ကော်မတီကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီက31ရက်3လ2021ခုနှစ်မှာအပြင်ဆင်ဖွဲ့စည်းခဲ့ပါတယ်မြူသားဆင်လုပ်ငန်းစီမံချက်ကိုကုလသမဂ္ဂအတွင်းမူကျော်ရေးပြိပခအတွင်းလိမ်မိုင်းအကြံဖတ်မှုဆိုင်ရာအထူးကိုယ်စားလှယ်ရုံးကို5ရက်17လ2021ခုနှစ်မှာပြေပို့ခဲ့ပါတယ်။ထို့အပြင်ကျွန်တော်လုပ်ငန်းစီမံချက်အကောင့်တွေဖုံးမှုဆိုင်ရာဖြစ်ပေါ်တိုးတက်မှုအခြေအနေများကိုလည်း4ရက်9လ2022ခုနှစ်ရက်တွင်အထူးကိုယ်စားလှယ်ရုံးကိုပြေပို့ခဲ့ပြီးမြန်မာနိုင်ငံအနေဖြင့်သဆိုင်ရာကုလသမဂ္ဂအဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်မှုကိုအစဉ်လာမပြတ်ထိန်းသိမ်းခဲ့ပါတယ်။ပူးရဲကျင်သာချက်အရပြိပကအတွင်းလိမ်မိုင်းဆိုင်ရာအကြံဖတ်မှုတာစီကာကွယ်ရေးနဲ့တုံ့ပြန်ဆောင်ရွက်ရေးဆိုင်ရာအမျိုးသားအဆင့်လုပ်ငန်းစီမံချက်2021-2022ကိုရေးဆွဲထားရှိပြီးစေရ17လ2021ခုရဲ့နေ့မှာစတင်အကောင့်တွေပေါ်ဆောင်ရွက်လျက်ရှိရာဖြစ်ဖို့တိုးတက်မှုဆိုင်ရာအချက်လက်များကိုပြိပကအတွင်းလိမ်မိုင်းဆိုင်ရာအကြံဖတ်မှုဆိုင်ရာတာစီကာကွယ်ရေးကုလသမဂ္ဂအတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်ရုံးသို့ပေးပို့နိုင်ရေးဆောင်ရွက်နေကြောင်းသိရှိရပါသည်။ဒါအပြင်မြို့သမီးများအပေါ်အကြံဖတ်မှုများကိုလူမှုရေးရာဖြင့်အစီအမံခံခွဲမှုနဲ့စာလုံးငန်းလမ်းညွှန်နဲ့အညီဆက်ဆက်ဝန်ကြီးဌာနများနဲ့ရှိဆက်ဆောင်ရွက်လျက်ရှိပြီးတော့ဥပဒေကြောင်းအရအကာအကွယ်ပေးနိုင်ဖို့အကြံဖတ်မှုကျူးလွန်သူတွေကိုထိရောက်တဲ့ပြည်ထောင်ပေးနိုင်ဖို့အတွက်အမျိုးသမီးများအပေါ်အကြံဖတ်မှုတားဆီးကာကွယ်ရေးဥပဒေမူကြမ်းကိုရေးဆွဲထားရှိပြီးပြဋ္ဌာန်းနိုင်ဆောင်ရွက်နေလျက်ဖြစ်တဲ့အတွက်အမျိုးသမီးများကိုပုံမူကာကွယ်ဆောင်ရွက်နိုင်မှာဖြစ်ပါတယ်လို့ဆွေးနွေးလိုက်ရပါတယ်ခင်ဗျာ။ကျမကတော့ဝီဝီခိုင်ပါရှင်။